င်္ဂလာပါ PSU Channel မှာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းအရာကကျွန်တော်တို့ Omi TV Software လေးကိုဘယ်လိုအသုံးပြုလဲဘယ်လိုလုပ်လဲဆိုတာကိုကျွန်တော်တို့လေ့လာရအောင်เนาะမသိသေးတဲ့သူငယ်ချင်းများအတွက်စိတ်ဝင်စားတယ်ဆိုရင်ကျွန်တော်လည်းအတူတူဝင်လေ့လာကြည့်ရအောင်เนาะဓမ္မအုပ်ဆုံးကျွန်တော်တို့ Mobile Phone ရဲ့စက်ခွင်ပေါ်သွားလိုက်ပါဘောเนาะကျွန်တော်ဖုန်းစက်ခွင်ပေါ်ရောက်လာပြီဆိုရင်ကျွန်တော်ဒီမှာเนาะPlay Store software တဲ့เนาะ Play Store ထဲကိုကျွန်တော်ဝင်မယ်အကောင့်မဖောက်ရသေးဘူးဆိုရင်ကျွန်တော်ရဲ့ YouTube channel ထဲမှာလည်း account link လေး Google account link account link လေးပေါ့เนาะအဲ Google account mail account လေးပေါ့เนาะ Gmail email account လေး link လေးမဖင့်တက်သေးတဲ့မိတ်ဆွေတွေများအတွက်ဝင်လေ့လာကြည့်လို့ရတယ်เนาะကျွန်တော်ဒီထဲမှာရောက်လာပြီဆိုရင်ကျွန်တော်တို့ဒီမှာOmi TV software လေးပေါ့เนาะ Omi Play Store ထဲမှာရိုက်စာကြည့်ကြည့်လိုက်မိတ်ဆွေတို့ Omi TV software လေးကိုထွက်လာခဲ့မယ်ထွက်လာခဲ့ပြီဆိုရင်ကျွန်တော် install လေးချက်တော့နှဲ့ပြီးတော့ကျွန်တော်တို့ install လေးမောင်းတင်မယ်เนาะကျွန်တော်အခု install မောင်းတင်နေတဲ့အချိန်မှာခဏလာဆောက်လိုက်မယ်เนาะခဏလာဆောက်ရင်းနဲ့ကျွန်တော်ရဲ့ YouTube channel လေးနဲ့ကျွန်တော်မိတ်ဆက်ပေးပြရမယ်เนาะကျွန်တော်မှာပေါ့เนาะကျွန်တော်ရဲ့ PSO channel မှာပေါ့เนาะ PSO channel မှာမိတ်ဆွေတို့ကမှာเนาะ PSO channel မှာเนาะအခုမိဘခုံတို့အဲ့လိုမျိုးပေါ့နော်ကိုအိမ်မှာရှိတယ်မိဘခုံတို့ဘယ်လိုလုပ်လဲဆိုတာထမင်းပေါင်းအိုးအင်းအိုးဒဲနီဒဲနီဒဲပြာအိုးပြုတ်ပြင်းနေတယ်ပေါ့နော်စိတ်ဝင်စားတယ်ဖုန်းပြုတ်ပြင်းနေဖုန်းရှော့ဝဲဟက်ဝဲတော့ YouTube ကောက်ဖင့်နေတော့တော့ဖုန်းလော့ဖြီနေတော့တော့ကွန်ပျူတာမလိုပဲနဲ့ဖုန်းလော့ဖြီနေလို့နောက်ထပ်ပေါ့နော်ကွန်ပျူတာနဲ့လော့ဖြီတာလို့မိဖုန်းနေ list တို့စားပေးထည့်နေလို့အစုံကျွန်တော်တော်တော်များတင်ထားပေးပြီဖုန်းမှန်လဲနေနော်ဒီမှာဆိုရင်ကျွန်တော်တို့အိမ်မှာဒီမှာအောက်ဆုံးမှာပေါ့နော်ဖုန်းပြင် clear မရှိလဲအိမ်မှာရှိတာနဲ့ဖုန်းမှန်လဲနေလေလဲမိတ်ဆွေလဝင်လေးလာကြည့်လို့ရတယ်စိတ်ဝင်စားတယ်ဆိုရင်နော်အဲ့ဒါဆိုရင်ကြော်တာကြော်ရဲ့ channel လေးခဏလောက်ပြေးလိုက်ရမယ်နော်ခဏလောက်ပြေးလိုက်ပြီးတော့ကျွန်တော်တို့ဖုန်းစကွင်းပေါ်လေးခဏလောက်တွားကြည့်ရအောင်နော်ကျွန်တော်ဖုန်းစကွင်းပေါ်မှာလည်းပြည့်သွားပြီပြည့်သွားပြီဆိုတော့ကျွန်တော်တို့ Omi TV software လေးကကျွန်တော်တို့ထည့်ရလာပြီပေါ့နော် Omi TV software လေးကိုကျွန်တော်နှဲ့ဝင်လိုက်နေဝင်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာ allow ပေးလိုက်မယ်เนาะ permission လေးပေးပြလိုက်အောင်เนาะပေးပြီးကျွန်တော်တို့ဖွင့်မယ်ဖိနေချိန်မှာကျွန်တော်တို့ Facebook နဲ့ချိန်ခိုင်းနေပေါ့เนาะ Facebook ထဲကိုကျွန်တော်ခဏလောက်ဝင်မယ်တော့ဒီနေရာမှာ VPN မရှိနေတဲ့အတွက် line ရဆင်မပြေဘူး VPN လေးခဏလောက်ချိန်ပေးလိုက်မယ်နော် VPN ကဘာချိန်ပေးကောင်းမလဲဆိုတော့ကျွန်တော်နေလိုက်မယ်နော် VPN လေးချိန်ပေးလိုက်မယ် Okay VPN လေးရသွားပြီဆိုတော့ကျွန်တော် Facebook ထဲခဏဝင်လိုက်မယ်ကျွန်တော်ဒီ account နဲ့မဖွင့်ချင်ဘူး Okay ချိန်ထားလိုက်ပြီပေါ့နော်ဖွင့်ထားလိုက်ပြီဖွင့်ထားလိုက်ပြီဆိုတော့ခုနကကျွန်တော်တို့ Omi TV software တွေကိုပြင်ဝင်မယ်Okay ပြန်နှိပ်ဝင်မယ်เนาะခဏလာဆောက်လိုက်မယ်เนาะကျွန်တော်တို့အကောက်ရှိတယ်ကောက်တယ်ခုနဖွင့်လာပြီလားဆိုတော့အပေါ်ကစာတန်းလေးကိုပဲအပြာရောင်စာတန်းလေးကိုပဲနှိပ်ပြလိုက်မယ်เนาะ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက်ဘေးကိုဆွဲပြီးတော့เนาะအဲ့လိုမျိုးစပြီးတော့စကားပြောလို့ရပြီပေါ့เนาะhello အဲ့လိုမျိုးစပြီးတော့စကားပြောလို့ရပြီပေါ့နော်ဒီမှာဒီကျွန်တော်မြန်မာနိုင်ငံအလံပုံစံလေးနဲ့အဲ့ညာလေးတစ်ချက်လောက်ထောက်လိုက်မယ်ဆိုရင်ကျွန်တော်တို့ language ကမြန်မာဝေဆုံးမိတ်ဆွေတို့ထဲမှာဝေဆုံးဖွင့်ဆဆဖွင့်ခြင်းဆိုပေါ်နေအောင်မှာမဟုတ်ဘူးကျွန်တော်တို့เนาะအပေါ်ညူဒီဘားဆွဲချပြီးတော့ကျွန်တော်တို့ပေါ်တော့ GPS လေးဖွင့်ပေးလိုက်နော် GPS ဖွင့်ပေးပြီးချင်းလဲခဏလောက်စောက်ပြီးတော့မှဒီလိုမျိုးကျွန်တော်တို့ရဲ့မြန်မာပေါ့နော်မြန်မာထွက်လာခဲ့မှာအဲ့တော့မှကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာပဲသူကအလုံးစပြီးမှာပေါ့နော်အဲ့လိုမျိုးတွေရှိတယ်တော့ကျွန်တော်ရွေးတာပေါ့နော်ဒီမှာပင်နိုင်ငံနဲ့ပြောမှာလဲပေါ့နော်အဲ့လိုမျိုးတွေရှိတယ်ကျွန်တော်တို့ကမြန်မာရေးထားပြီးမြန်မာပဲပေါ့နော်အဲ့ဆိုကျွန်တော်တို့ try ကြည့်လို့ရတယ်စမ်းကြည့်လို့ရတယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်နော်မိတ်ဆွေတို့အော်ကျွန်တော် screen record ကြည့်ထားတယ်ကျွန်တော်အခုပေါ့နော်ဒီ Omi TV အကြောင်းလေးကိုကျွန်တော် sharing လုပ်နေပြီးတာဖြစ်တဲ့အတွက်ဒီ record လေးကိုကျွန်တော် YouTube ပေါ်တင်လို့ရလားခင်ဗျာအဟုတ်ပါဘူးအော်ကျွန်တော်ရဲ့ channel
YouTube channel က PSO channel ဖြစ်ပါတယ်။ဟောဒီညဒီညဝိုင်းဆိုင်ရာဘောနဖုန်း hardware software နဲ့အခြားဒီညတွေကိုကျွန်တော် share လေးလုပ်နေပြတာဖြစ်တဲ့အတွက်စိတ်ဝင်စားတယ်ဆိုတော့ channel ထဲမှာလည်းလည်းပြန်ပြီးတော့ဝင်လေ့လာလို့ရပါတယ်။ PSO channel နော်။ဟုတ် channel နဲ့ဟုတ် PSO CIA နဲ့ထောက်ကြပါ။ဟောကျေးဇူးပဲနော်။ဟုတ်ကဲ့ပါ啊好ကျွန်တော်ဒီမှာပါတော့ဒီ record လေးကျွန်တော် record လေးယူထားတယ်ကျွန်တော် OMDB software အကြောင်းလေးကိုအဲ YouTube ပေါ်မှာပေါ့နော် sharing လုပ်နေပြီးတော့အခုလောလောဆယ်မှာကျွန်တော် sharing လုပ်နေပြီးပေါ့နော်ကျွန်တော်ကဘာတွေလုပ်နေလဲ YouTube ပေါ်မှာဘာတွေလုပ်နေလဲဆိုရင်အဲဖုန်းပြုပြင်ပြီးပေါ့နော် phone software hardware အခြားသောနည်းပညာတွေကိုကျွန်တော် sharing လုပ်နေပြီးတယ်ပေါ့နော်အဲ့ဒါအခုဒီခေါက်လဲကြတာကတော့ OMDB software လေးကိုကျွန်တော်sharing လုပ်နေပြီးတာဖြစ်တဲ့အတွက်အခုဒီ record လေးကိုအဲဒီ record တစ်စိတ်တစ်ပိုင်းကိုကျွန်တော် YouTube ပေါ်တင်လို့ရလားလို့အဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင် PSO channel မှာအမ်ညနေလောက်တော့တင်ပြမယ်ထင်တယ်เนาะအခုဒါတဦးရှိပြီအခုတဦးနဲ့ဆိုနှစ်ဦးပေါ့เนาะနှစ်ဦးပဲလက်ခံတာတွေ့စကားပြောပြတာတော့၄ဦးတော့ရှိနေပေါ့ဒါပေမဲ့တို့က YouTube ပေါ့မတင်နဲ့ဆိုလို့ကျွန်တော်ကမတင်ဘူးပေါ့เนาะအခုဒါပေမဲ့အခုဒီမှာတို့ကတင်နေရတယ်ဆိုတော့လည်းကိုတင်လိုက်ပါเนาะဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်ကျွန်တော်တို့OMDB software လေးကိုကျွန်တော်တို့ကောက်ကောက်မမတုံးလို့ရပြီပေါ့နော်တုံးလို့ရပြီ။နောက်အဆုံးထိကြည့်ပြီးတဲ့တကယ်ချင်းများအားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်။အခုလိုမျိုးဖုန်းပြုပြင်နေဖုန်း software hardware အခြားသောနည်းပညာတွေကိုစိတ်ဝင်စားတယ်ဝါးနာပါတယ်ဆိုရင်ကျွန်တော်ရဲ့PSO channel လေးကို subscribe လုပ်ပြီးတော့အမြဲတမ်းလုံဝင်လေ့လာလို့ရပါတယ်။အားလုံးကိုအထူးကျေးဇူးတင်ပါတယ်